ိန်မြို့နယ်အတွင်းလိုင်စင်မရှိဘဲအချိုရည်နဲ့အရက်တူတွေထုတ်လုပ်ရောင်းချနေသူတွေကိုတပ်ဆိုင်ရာကဖမ်းဆီးခဲ့ပါတယ်။အောက်တိုဘာလ3ရက်နေ့မှာတည်င်းရရှိခဲ့တဲ့နေအိမ်ကိုတပ်ဆိုင်ရာတာဝန်ရှိသူတွေဝင်ရောက်ရှာဖွေဖမ်းဆီးခဲ့တာဖြစ်ပါတယ်။ဝင်ရောက်ရှာဖွေခဲ့တဲ့နေအိမ်မှာအမှတ်တံဆိပ်နှမျိုးပါအချိုရည်ဘူးပါကင်တွေပလတ်စတစ်ပါကင်ထုတ်တွေဒဇိတ်ရိုက်နှိပ်ပြီးဘူးကုန်တွေဒဇိတ်မပါဘူးကုန်တွေဒဇိတ်ရိုက်နှိပ်ပြီးဘူးအဖုံးတွေကိုတွေ့ရှိခဲ့ရတယ်လို့ရန်ကုန်ပိုလစ် Facebook စာမျက်နှာမှာဖော်ပြထားခဲ့ပါတယ်။ဒါအပြင်ဒဇိတ်အထုပ်တွေဒကြားအိတ်နှစ်အိတ်ခရစ်အီရွန်အန်တစ်စာရန်ပါအနက်ရည်ဘူး၅ဘူးဆိုဒီယမ်စစ်ထရိတ်အိတ်9အိတ်လေမှုတ်ဆက်လေးလုံးဘူးဖုံးနဲ့တက်တန်းရက်ဆွဲရရမှာအသုံးပြုတဲ့ပိုးစာပေါင်၃ခုတိတ်နဲ့တိတ်ခုံတွေရောင်စုံဆေးဘူးတွေရေတိုင်ကီနဲ့ရေပုံးတွေကော်ရီခေါင်းခွက်တွေနဲ့ဂတ်စ်အိုးနှလုံးကိုတွေ့ရှိသိမ်းဆည်းရမိခဲ့တာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးအင်းစင်ရဲစခန်းကိုဆက်သွယ်မေးမြန်းခဲ့တဲ့အခါမှာအဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအမှုဖွင့်အရေးယူထားတာမှန်ကန်ကြောင်းတာဝန်ကျအရေးတက်ဖွဲ့ဝင်တဦးကပြန်လည်ပြောကြားခဲ့ပါတယ်။အခုလိုလိုင်စင်မရှိဘဲနဲ့အချိုရည်တွေထုတ်လုပ်ဖြန့်ဖြူးရောင်းချနေတဲ့မင်းမင်းခေါ်မင်းကိုကိုဟန်ကိုအင်းစင်မြို့မရဲစခန်းမှာပ1108မြင်းဆောင်2015အမျိုးသားအစားအသောက်ဥပဒေပုံမှန်29နဲ့အမှုဖွင့်အရေးယူထားတာဖြစ်ပါတယ်နေ့စဉ်ထူးခြားတဲ့သတင်းတွေကိုချိန်ညက်တပြင်းညီတင်ဆက်ပေးနေတဲ့ Level Up TV ရဲ့သတင်းအစီအစဉ်ပုံမှန်စကူပုံမှန်ဆက်ချစ်တို့နဲ့တရားစွဲဆိုခံခဲ့ရတာဖြစ်ပြီးအခုလိုထောင်နှံတွေချမှတ်ခံခဲ့ရတာဖြစ်ပါတယ်။တရားတွင်ထူးခြားသတင်းတွေကိုစူးစီးတင်ပြတဲ့ Level Web TV ရဲ့နေ့စဉ်သတင်းအစီအစဉ်။ဒီနေ့လာနေမှာတော့ Facebook လူမှုကွန်ရက်တွေမှာလူကြိုက်များနေတဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ Facebook Tiger ဒုက္ခန်အစီအစဉ်။ဒီဘက်တွင်ကျင်းပခဲ့တဲ့ Canada အစီအစဉ်တွေလှုပ်ရှားမှုအကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ Inside Myanmar ဒုက္ခန်အစီအစဉ်ကိုတော့အင်္ဂါနေ့မှာတင်ဆက်ပေးနေပါတယ်။ဘုဒ္ဓဟူးနေ့မှာတော့ထင်ရှားတဲ့ပုံကိုယ်တွေအနုပညာရှင်တွေနေပယ်တကူမှာကျွမ်းကျင်တဲ့သူတွေရဲ့အကြောင်းကိုမေးမြန်းတင်ဆက်ပေးနေတဲ့မိသက်ပါဆန်ရုပ်သံအစီအစဉ်နောက်ဆုံးပေါ်နည်းပညာတွေကိုတင်ဆက်ပေးနေတဲ့ Beyond Technology နဲ့ Public Voice ရုပ်သံအစီအစဉ်ကိုတော့ကြာလာပရင်းနေမှာကြည့်ရှုရမှာပါတောက်ကြနေမှာတော့ဒီဘက်တွင်းဖြစ်ပွားခဲ့တဲ့မူကင်းဖြစ်ရတွေကိုသုံးသပ်တင်ပြပေးနေတဲ့ Crime Report ရုပ်သံအစီအစဉ်တနင်္လာနေ့အတွက်တပတ်တွင်းဘောလုံးပွဲပွဲစဉ်တွေကြောင်းကျယ်ပြန့်စွာသုံးသပ်တင်ပြထားတဲ့ဖုတ်ဘောတော်ချိုရုပ်သံအစီအစဉ်နဲ့နောက်ပတ်တစ်ချိန်တနင်္လာနေ့မှာတင်ဆက်မယ့်ရုပ်သံသတင်းမှတ်တမ်းအစီအစဉ်ပြည်တွင်းမှာလက်တလောဖြစ်ပေါ်နေတဲ့အကြောင်းအရာတွေကိုသက်ဆိုင်ရာကျွမ်းကျင်သူတွေနဲ့နိုင်နိုင်ချွတ်ချွတ်မေးမြန်းထားတဲ့ Exclusive Interview ရုပ်သံအစီအစဉ်နဲ့လာမယ့်ရွေးကောက်ပွဲမှာမဲပေးကြမဲ့သူတွေအတွက်မဲပညာပေးအစီအစဉ်ဖြစ်တဲ့ Election Talk ရုပ်သံအစီအစဉ်တွေကိုတင်းတင်းနေမှာကြည့်ရှုနိုင်ပါတယ်။အကြောင်းအရာစုံလင်လာတဲ့ရုပ်သံအစီအစဉ်တွေပြင်ထူးခြားဆန်းသပ်ပြီးရသမျိုးစုံတင်ဆက်ပေးမဲ့ရုပ်သံအစီအစဉ်ကောင်းများစွာကို Level Web TV ကဆက်လက်တင်ဆက်သွားဖို့ရှိပါတယ်။